ကျွန်တော်လူတွေထဲကနေပြီးတော့အမဒီမဒီငွေနဲ့ကော်မတီတရဖွဲ့ပေးထားတယ်။နေရာတော်တော်များများဆစ်ပေးဒုက္ခတွေဒီဒေါ်လာရင်းမှာထိခိုက်နှင်နာသွားတဲ့သူတွေအဲ့ဒါလေးတွေကိုတတ်နိုင်တဲ့များနည်းနည်းဒီလိုက်လုပ်ပေးနေရ။များတော့ဟောများတော့အခါကျတော့တိတာထင်ရှားတဲ့အနေထားကြီးဒီတော့တဦးတယောက်ချင်းစီကိုမလုပ်ပေးနိုင်ဘူးပေါ့ဗျာ။အများနဲ့စုမဲ့ဆိုရင်တော့ဆန်အိတ်ဆိုရင်လည်းကျွန်တော်တို့ဒါအဆင့်အလူခံပြီးတော့ပြန်ပြီးဝေပေးတာအငွေကြေးဆိုလဲယာကနန်းရှိနေပြီဆန်အိတ်ဆိုလဲကျွန်တော်ထောင်ကနန်းကတ်တော့မယ်တင်းနေတော်တော်တော့များမယ်နော်တော်တော်ဆန်တဲ့တထောင်ကျော်ဒီမှာဒီမှာတာဝန်ခံတယောက်ပြောကျွန်တော်တို့အဲ့လိုတွေတော့လုတ်ပေးနေရတာပေါ့ငွေကြေးဆိုရင်လဲဒီမှာလူသားကတော့လက်နက်အတွက်လူသားပေါ့ဗျာဒါပေမဲ့မတတ်နိုင်ဘူးဗျာလုံးဝကိုဘလို့မှမဖြစ်နိုင်တော့ဘူးအမိုးမရှိအကာမရှိနဲ့ဒီမိုးရေထဲမှာပြပြလောလောဖြစ်နေရတဲ့သူတွေကြတော့အစာဦးလေးပြန်ဆောက်ပေးဖို့ဒီမျောပါညာစီစဉ်နာတို့အစာဝတ်နေအရေးပေါ်စီစဉ်နာတို့လုတ်ပေးပြတော့ကျမရေဆောင်ဆောင်မှုလဲကျွန်တော်အဲ့ဒါဒီမှာဒေတာရွန်ဒီတီအမ်ဆရာဝန်နေနဲ့တွဲပြီးတော့လုတ်ပေးနေရတာအဲ့လိုပါပဲဒီလိုအန်ယူဂျီကနေလဲထိုက်တဲ့သူအဖွဲ့စည်းတွေလွတ်ပြီးတော့ဒါကိုစတင်တော့စူးစမ်းနေပြီလို့ပြောလို့ရပါကျွန်တော်တို့ဒီမှာတော့မြေပြင်အချင်းချင်းပဲဟိုကိုချင်းချင်းကိုထူကိုချင်းချင်းကိုထားနေကြရသေးတယ်ဒါပေမဲ့ဟိုပြောခဲ့တယ်လို့ပါပြပနဲ့လှမ်းပြီးကူတဲ့ငွေတွေတဲရပါလနဲ့အတွက်ကူကြတယ်တချို့ကလည်းဒါအတွက်တတက်ကူတယ်ဘယ်လိုပဲဆိုဆိုကျွန်တော်တို့ကဒါကိုဟိုခွဲပြီးတော့သုံးပေးရဟုတ်တော်တော်များလားဗျဘယ်လောက်ဒီနေဆန်းမှာတော့သိရတာပေါ့စကိုင်းမှာဘယ်လောက်ဆိုတာမျိုးဘာကျွန်တော်တော့သိန်းနဲ့ချီနေပြီလို့ပြောလို့ရသိန်းကနန်းဖြစ်နေဘာဖြစ်လို့တော့ဆိုတော့သတင်းမီဒီယာတွေပေါ်မှာလည်းလူတွေတွေ့မှာပဲလေစစ်တပ်ကတကယ်ကိုပျော်ပျော်သင်းသင်းရုပ်ရုပ်မှမှလှုပ်ရဲတာဗျကျွန်တော်တို့ PDF တွေကဘယ်ရွာမှဟိုထားပါတော့နောက်ဆုံးအဆင့်ဒလန်တချို့သေးကြနေတဲ့အိမ်မျိုးတောင်ကျွန်တော်တို့ကမီးရှို့တယ်ဆိုတာကဘယ်သတင်းမှမမရှိဘူးတွေ့လဲတွေ့ဘူးကြမှာလဲမဟုတ်ဒီကောင်တွေကပြည်သူတွေအိမ်တွေကိုဆက်တိုက်ကိုရှို့တာဗျရွာလုံးကျွတ်ရှို့တယ်သူတို့အလောင်းတွေကိုလွယ်ရာအိမ်ပေါ်တင်ရှို့တယ်တကယ်စီးမဲ့ကမ်းမဲ့လောက်တာဟုတ်ကဲ့ကြားပါတယ်ပေးနေချီရှိတယ်အင်ဂျင်ကြီးလည်းကြိုးစားတယ်ဗျဒါပေမဲ့ခုန UN တို့နိုင်ငံတကာတို့ကတော့အဲ့ဒီကျွန်တော်တို့ဒီဘက် EU data ပေါ့နော်ကရင်တို့ဒီဘက်ချင်းတို့ကရင်တို့ဘက်မှာတော့တစုံတရာရှိတော့ပေါ့ကျွန်တော်စကိုင်းဘက်တော့လောကဝင်လို့မရဘူးမလွယ်တော့သေးဘူးမလွယ်တော့သေးဘူးအဲ့ UN ကနေပြီးတော့ထားပါတော့နော်နိုင်ငံတကာကဒီမှာဝင်ကွန်းချနိုင်တဲ့အဖွဲ့အစည်းကြီးတွေပေါ့သူတို့ရဲ့အဝအရှိန်အဝါနဲ့စီမင်းစီကံတွေကိုသုံးပြီးတော့ဝင်နိုင်တဲ့အဖွဲ့အစည်းကြီးတွေရှိမယ်ဆိုရင်တော့အဲ့ဒါကထိုက်ရိုက်ဝင်ပြီးတူညီရင်အဆင်ပြေနိုင်တယ်ဒီကောင်လေးတွေကနေလာရင်တော့ရောက်လာမှာမဟုတ်ဘူးသိတဲ့အတိုင်းပဲသူတို့အတိုင်းအဝင်နဲ့ခွဲဝေစားတော့ပြန်မှာပဲကြိုက်တလောက်ထောက်ပတ်ဒီသူစီရောက်မှာမဟုတ်ဘူးဒုက္ခဖြစ်နေတဲ့နေရာတွေကိုထိုက်ရိုက်ဝင်ပြီးတော့ထောက်ပတ်နိုင်တဲ့အဖွဲ့အစည်းတွေအဲ့လိုအခွင့်ရတဲ့အဖွဲ့အစည်းတွေရှိရင်တော့ကောင်းမှာပဲဟုတ်ကဲ့ crossover ရောက်ပုံတကအဲ့တော့အရင်လည်းမေးဖို့ပါတယ်ဗျာကျွန်တော်အရင်တစ်နှစ်ပြီးအခုတစ်နှစ်ခွဲပြီးသွားပြန်ပြီပေါ့ဆိုတော့ဘလောက်ထိအခုမြင်တော့မြင်နေရတော့ပေါ့အရင်ထက်တော့အများကြီးကိုလက်နဲ့မှလည်းကျွန်တော်ဒီမီးကနေပြီးတော့မောင်းမြရောက်လာပြီနေမြေထစ်ချုံကလည်းများလာပြီပေါ့နော်အဲ့တချို့ဒေတာတွေမှလည်းပုံတကတစ်ခါပြတ်မှုတလို့ပဲအားလုံးကစကိုင်းလို့မလုပ်တဲ့ခါကျတော့တချို့ဒေတာတွေမှလည်းလှုပ်ရှားမှုနည်းတယ်ပေါ့ဆိုတော့ဒီတစ်နှစ်ခွဲပေါ့မှာအမြင်ပေါ့ဘာဖြစ်ဖြစ်တော်လိုင်းရကတော့ကျွန်တော်တို့ကအသာဒီဘတ်စီကိုဥတည်နေပြီလို့ပဲဒါရှင်းရှင်းပြောရမှာပါဝင်မှုကပုံသဏ္ဍာန်အမျိုးမျိုးနဲ့တော့ပါဝင်နေကြတယ်ဒါပေမဲ့ဟိုတကယ်ဖြစ်တဲ့ဖြစ်တိုက်တဲ့အနေထားစီတော့ရောက်မလာသေးဘူးအရင်ဆုံးပြောရရင်ဒေတာကိုအချောင်သမားတွေရှိနေသေးတယ်ကျွန်တော်တို့ဒီလမ်းပေါ်မှာထွက်ပြီးလယုံလေးတန်းဆန္ဒပြယုံလောက်တာအိုးတောင်းနေပါကြပြီမယ်လို့ဒီလက်နက်ကင်ဒေါ်လာရေးတကယ်ကိုစွန့်စွန့်စားစားလောက်ရမယ်ဆိုတဲ့အချိန်ကျတော့အလူတွေပြောက်ကိုပါဝင်မှုတော်တော်နေသေးတယ်ပေါ့ဘလို့ပဲပါဝင်မှုတွေနေသည်ဖြစ်စေဒီရှိနေတဲ့အင်အားနဲ့တောင်မှစစ်ကောင်စီကတော်တော်ကြီးကိုရောက်ရခတ်နေတာကိုတော့တွေ့ရဒါကဟိုကျွန်တော်တို့ကိုယ်တိုင်စ조사အားထုတ်မှုတစ်ခုပို့ပြီးတော့သူတို့ကိုယ်တိုင်ကလည်းဗယံဗလာဆန်တဲ့အဖွဲ့စည်းနော်အရေးချင်းမဲ့တဲ့အဖွဲ့အစည်းဆိုတာသိတာလူမိုက်လောက်ရတဲ့ကလွှဲရင်တို့မှကောင်းမွန်တဲ့အရေးချင်းကောင်းမွန်တဲ့ဒီဆောင်မှုဘာမှမရှိဘူးဆိုတာတွေ့ရတယ်အဲ့တော့
ဘလို့ဆိုဆိုကျွန်တော်တို့ဒီအင်အားကကျွန်တော်တို့ဒေါ်လာရေးအင်အားကဘလို့မှရုပ်ရော့သွားမှာမဟုတ်ဘူး။ဘာဖြစ်လို့လဲဆိုတော့စစ်ကောင်စီအနေနဲ့သူတို့ကိုသူတို့ဟိုမထိန်နိုင်မသိမ်းနိုင်ကိုပဲရုပ်မှာဒါတွေရက်ဆက်တာတွေကြမ်းကြုတ်တာတွေကဆင်ခဲလှုပ်ဆောင်နေ။သူတို့ဟာဘလို့ပြောမလဲဆိုတော့စီးမဲ့ကမ်းမဲ့ကောင်တွေကိုစုမွေးစုပုံမွေးထားပြီးတော့ဘလို့ပြောရုပ်မှာပုံတရံအနေနဲ့ဒီစစ်မြေပြင်ကိုချွန်းပွန်လွှတ်လိုက်တာခွေးယူတွေလို့ဖြစ်နေ။အဲ့ဒီခွေးယူတွေကိုသူတို့ပြန်မထိန်နိုင်တော့သူတို့ရဲ့ရုပ်မာမှုတွေကိုသူတို့ကိုယ်တိုင်ကိုယ်ရှိမတတ်နိုင်တော့အဲ့တော့ပြည်သူတွေကဒါကိုအကြောက်တရားနဲ့ရေးတာခိုစိတ်ကိုကြော်ပြီးကြည့်မယ်ဆိုရင်အားလုံးကထင်တာမြင်တာသိနေကြဘလို့ပဲရေးတာခိုကိုမလွဲတာမရှောင်တာအဲဂျင်းတို့ချက်ထဲကိုရောက်လာရင်တော်လန်ကြီးကအခုပုံစံတိုင်းပဲအဖြေဖြေချင်းအားပူပူကောင်းလာဖို့ပဲရှိတော်လန်ကြီးကအားပူပူကောင်းလာတာနဲ့အမျှပြောခဲ့သလိုအင်အားအနေကျင်းလေးနဲ့ရင်ဆိုင်တဲ့အချိန်မှာတောင်မှဘီယိုဘီရဲ့ဖြစ်နေတဲ့စစ်ကောင်စီကလဲကိုလဲမှာပြည်သူတွေရဲ့ပါနာမှုအပေါ်ပဲမူတည်တယ်။ကျွန်တော်တို့ကအနိုင်ဒီကိုဥတည်နေ။ Okay. Okay. နီကိုချိုအနေနဲ့ပေါ့လေ။အဲ့တော့အခုဘုန်းကားတို့ပါမယ်ပေါ့။ရှင်မတက်ခွဲဝင်နေတဲ့ PDF လူငယ်တွေ။နောက်တချို့ကလည်းမပါနိုင်ဘူးဗျာ။ကုကူညီနေတာပေါ့နော်။အထက်ပြည်တွင်းရပဲပြည်သူတွေကနိုင်တယ်လို့တင်ပေးတာအစ။သူတို့နိုင်တယ်လို့တချို့ကငါ short ထုတ်တယ်ဗျာ။ကျွန်တော်တွေ့ရတာအမှဘုန်းကားတို့ဖတ်မှာပဲတင်တယ်ဒီတိပလိုက်ကျွန်တော်တို့ငါကတဲ့တနာပူရည်ကြီးတဲ့လူတဲ့လူလက်ရှိတယ်။နောက်အပြင်းနေကူညီနေအလုပ်ပေါ့ဗျာ။အပိစကား။အခုနံပြောရဲအဲ့ဒီလိုမျိုးပေါ့။ကိုယ့်ရဲ့လက်ဝက်လက်စားကျူသာပန်းသားဒီမိုးရွာနေပူထဲမှာပေါ့။ခက်ခက်ခဲခဲရှာပွေထားတဲ့လက်ဝက်လက်စားလေးတွေကိုတော့မှရောင်းချပြီးတော့ဒေါ်လာရင်းမှာပါဝင်နေကြတဲ့ပြည်သူတွေတကယ်ကိုရင်သေးကနေလိုက်လိုက်လေလေကျေးဇူးတင်ဒူရီယအတ္တဟိတမှာဘလောက်ပဲတော်ဘလောက်ပဲသူတို့အရေးချင်းနေရှိရှိဘလောက်ပဲသူတို့ကိုသူတို့ဒီဆောက်နိုင်သည်ဖြစ်စေဒီလိုအများဒုက္ခရောက်နေတဲ့အချိန်မှာအများချိုးကိုငဲ့မကြည့်ပဲနဲ့အကူကောင်းသမားတွေနဲ့စာရင်ဒီပုံကိုယ်တွေကသူတို့အတ္တဟိတမှာသူတို့မတော်ခဲ့ပေမဲ့အများလွမြောက်ဖို့အရေးမှာကိုယ့်ထက်သာပြီးတော့ဘဝကိုရေတုံမျိုးအချောင်ခိုနေတဲ့လူတွေအတွက်ပါတော်မှသူတို့ရဲ့ပိုင်ဆိုင်မှုတွေသူတို့ရဲ့ဘဝတွေကိုချပြီးစည်းပေးကြအဲ့ဒီလူတွေတကယ်လေးသားတယ်။ဟိုအချောင်သမားတွေတော့သူတို့ကလည်းသူတို့ဘလောက်တော်ဘလောက်ထက်ဘလောက်ပဲသူတို့ကိုသူတို့တိဆောက်ထားတဲ့အင်အားကြီးတဲ့အကောင်ကြီးတွေဖြစ်နေပလေဒီဘလောက်ချမ်းသာပြည့်စုံတဲ့ဂုံတွေရှိလူကြီးတွေဖြစ်နေကျွန်တော်တော့ယွန်းနေပြည်သူဖြစ်နေလို့ပြောရမှာအာနာပဲမယ်လို့ကျွန်တော်အဲ့လိုခိုင်ရိုင်းရိုင်းပဲပြောခြင်းနဲ့အဲ့လိုကောင်တွေအဲ့လိုပုံကိုယ်တွေယွန်းနေပြည်သူထဲမှာအဲ့လိုလူတွေကြံနေသေးတာလေကျွန်တော်ဝမ်းနဲ့မိတယ်။အမိုင်းနဲ့ချီပြီးကြွားကြတယ်။ချီလုံးမှုတွေညင်ညွတ်မှုတွေတကယ်တော့ကျွန်တော်တို့နိုင်ငံသားတွေအခုအမြဝါထင်တယ်မြင်တွေ့နေရတာဧရာကိုအချောင်သမားတွေရှိနေသေးတယ်မြင်နေသေးတယ်ခုနပြောခဲ့သလိုပေါ့နေဘူးမိုးရွာမချောင်စင်းစင်းရဲရုံကန်ထားတဲ့ပိုင်ဆိုင်မှုလေးတွေတောင်မှချပြီးတော့အတိုင်းပြည်အတွက်ရင်းရဲတဲ့သူတွေရှိတယ်လို့ပုံမှန်စမကုန်တော့မကုန်တိုက်ဒေတာတွေနဲ့ကားတွေနဲ့နေပြီးတော့တကယ်တလိမ့်ဆန်ကဘာကြီးလို့ဘယ်အကောင်ကိုဘယ်အကောင်လိုက်ကင်နေနေသူတို့နဲ့မဆိုင်တယ်လို့နေနေတဲ့လူတာဝန်လူအသိစိတ်မရှိတဲ့သူတွေကိုမြင်တွေ့နေရတာလဲစိတ်တော့မကောင်းဒါပေမဲ့ကျွန်တော်အဲ့လိုပြောရတာလဲစိတ်လည်းမကောင်းအဲ့ဒါသိစေခြင်းလို့ကျွန်တော်ပြောတာကျွန်တော်